ဘကွေးမြို့နယ်အတွင်းကနန်းဆိုင်တောင်သူတွေအနေနဲ့နှွေနှွမ်းအထွက်နှုန်းနဲ့နေတယ်လို့ဈေးနှုန်းလည်းနည်းနေတဲ့အတွက်အရှုံးပေါ်နေတယ်လို့သိရပါတယ်။ဒီသတင်းကိုဥစော်ဘေးကပေးပို့ထားပါတယ်ရှင်။ပြီးခဲ့တဲ့ရာသီကမိုးမကောင်းခဲ့တဲ့အတွက်နှမ်းအထွက်နှုန်းနည်းခဲ့ရတာပါ။တောင်သူတွေအနေနဲ့အထွက်နှုန်းအပြင်ဈေးနှုန်းမှနည်းခဲ့တာကြောင့်စိုက်ပျိုးဈေးနဲ့လူအားကာတွေအရှုံးပေါ်ခဲ့ကြတာလည်းဖြစ်ပါတယ်။ကျမတို့နောက်ပိုင်းကတော့နော်ရာသီမွေးနှမ်းကြတော့ထွက်ကြပါဘူး။ဘဝလည်းမရပါဘူး။ပဲဒီလေရိတ်ကုန်ကြပါပြီအပြင်ကြီးလည်းဈေးရင်းရှိတဲ့လောက်ပဲပဲလေးတွေကအတီးနန်လေးတွေပဲပါပါတယ်။စိုက်ပျိုးဈေးကကျမတို့မှစိုက်တဲ့ခါကျတော့ဟွာမြေစီးတွေဘာကြီးတုံးရတယ်လေ။အဲ့တော့တခါကျတော့မြေစီးနဲ့လည်းမပါဘူးပေါ့လေ။ဟိုခုနပြောတဲ့လောအားကဘူးလို့လေ။မဘူးလို့ဆိုလို့ရှိရင်လည်းလောမရှိဘူး။ဘောတရှင်လည်းတတောင်းပေးရတယ်။အဲ့လိုလည်းပေးရတယ်။ဒီနေ့ဟိုနှမ်းနှုတ်လို့ရှိရင်လည်း2500အဲ့လိုပေးရပါတယ်။အဲ့ဇယိတ်ခါနဲ့လည်းမကမ်းမိပါဘူး။နှမ်းရတာမှတတင်းကွက်နှစ်တည့်မှရတယ်။ရှုံးတယ်။အဲ့ရှုံးတယ်ခါမှာ။အကုန်လုံးရှုံးပါတယ်နော်။ဒီနေ့ပိုင်ရတော့အကုန်လုံးရှုံးတယ်နော်။ဒီနေ့အတွင်းတော့တော့မိကမတာပေါ့တော့ဒါဒီကြီးနေမကောင်းဘူးပြောရမှာအဲ့တော့နှမ်းထွက်နှုတ်နေရမကောင်းဘူးပေါ့အဲ့ဒီနှစ်ကတော့မကောင်းဘူးဘကွေးမျိုးကပွဲပိုင်ရှင်တူဦးကတော့အရင်ခတ်တဲ့နှမ်းစင်းနှုတ်မကောင်းရတာဟာထွက်ပေါက်အနေနဲ့မန္တလေးဈေးကွက်တစ်ခုတည်းရှိတဲ့အတွက်လည်းဖြစ်နိုင်တယ်လို့သုံးသပ်ပြောဆိုပါတယ်နှုတ်နေကြတော့ဓာတ်ကြည့်ရမှာပဲရှုံးနှမ်းမျက်တာရောမသိဘူးလောကြီးဈေးနှုတ်နဲ့ဆိုရင်တော့ဘယ်လိုမှမရောလို့မပိုင်ဘူးမန္တလေးဘက်မှာကနှမ်းတဲ့ဒါတော့ဒီမှ3နှစ်မှာ9,000-9,000တပတ်လည်းတော့မရှိသေးဆိုတော့ဘယ်လိုမှဒီကသွားမယ်ဆိုဘယ်လိုမှသွားမှာမကြိုက်တော့အဲ့ဒါထွက်ပေါက်ကလည်းတခုလေအရင်တော့ရန်ကုန်နဲ့မန္တလေးကြိုင်းဆွဲနေလို့ရှိရင်တမျိုးပေါင်းအခုကရန်ကုန်ကလုံးဝမဆွဲဘဲနဲ့မန္တလေးတခုရဲ့မန္တလေးကလည်းဆွဲလုံးဝမဆွဲဘဲရတော့မနာရှုံးနေတယ်မိတယ်အားမအဲ့လိုမျိုးအရင်ကနည်းနည်းလေးကြပြန်တဲ့နည်းနည်းလေးကြတယ်အခုကအဲ့လိုမျိုးတော့ဆောင်ကြီးအခုခါနှမ်းနှင်းကို3,600-3,800ပေါက်ဈေးရှိနေပြီးမိုးနှမ်းထက်စာရင်တင်းကို2,000နီးပါးလောက်ဈေးကွာဟနေတာလည်းဖြစ်ပါရဲ့ခင်ဗျာကျွန်တော်ဇော်ဖီပါ